မင်္ဂလာပါရှင် CNI သတင်းဌာနရဲ့2024ခုနှစ်နိုဝင်ဘာလ17ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ဒီကနေ့အတွက်တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့နိုင်ငံရေးပါတီတွေတိုင်းရင်းသားလက်နက်ကိုင်တွေနဲ့ငြိမ်းချမ်းရေးကော်မတီမှကိုယ်စားလှယ်ရဲ့အိန္ဒိယလစ်လာရေးခရီးစဉ်ဟောင်းမြန်မာနိုင်ငံတိဆောက်ရေးအတွက်အထောက်အကူဖြစ်စေခဲ့တယ်လို့ခရီးစဉ်မှာပါဝင်ခဲ့သူတွေကပြောဆိုလိုက်တဲ့သတင်း။ဘင်္ဂလားဒေ့ရှ်ခေါင်းဆောင်ဟောင်းတွေကိုအင်တာပိုကဖမ်းပေးဖို့တောင်းဆိုသွားမယ်လို့ဘင်္ဂလားဒေ့ရှ်ကပြောဆိုလိုက်တဲ့သတင်းအပါအဝင်နောက်ဆုံးရပြည်တွင်းသတင်းနိုင်ငံတကာသတင်းတွေအားကစားသတင်းတွေကိုတင်ဆက်ပေးမှာပါ။ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့နိုင်ငံရေးပါတီတွေတိုင်းရင်းသားလက်နက်ကိုင်တွေနဲ့ငြိမ်းချမ်းရေးကော်မတီမှကိုစလဲရရဲ့အိန္ဒိယလစ်လာရေးခရီးစဉ်ဟောင်းမြန်မာနိုင်ငံတိဆောက်ရေးအတွက်အထောက်အကူဖြစ်စေခဲ့တယ်လို့ခရီးစဉ်မှာပါဝင်ခဲ့သူတွေကပြောဆိုလိုက်တဲ့တင်ကိုတင်ဆက်ပေးလိုက်ပါတယ်။နိုင်ငံရေးပါတီတွေတိုင်းရင်းသားလက်နက်ကိုင်တွေနဲ့ငြိမ်းချမ်းရေးကော်မတီကကိုယ်စားလှယ်တွေရဲ့အိန္ဒိယနိုင်ငံကိုဖွဲ့စည်းပုံအခြေခံဥပဒေနဲ့ Federal စနစ်ဆိုင်ရာလေ့လာရေးခရီးစဉ်ဟာမြန်မာနိုင်ငံတိဆောက်ရေးအတွက်အထောက်အကူဖြစ်စေခဲ့တယ်လို့ခရီးစဉ်မှာပါဝင်ခဲ့သူတွေက CNN တင်ထဏာကိုပြောပါတယ်။အိန္ဒိယခီးစင်မှာနိုင်ငံရေးပါတီ17ပါတီတိုင်းဒေသလက်နက်ကိုင် EU 6ဖွဲ့အမျိုးသားစည်းလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်ရေးညှိနှိုင်းရေးကော်မတီ NSPNC ဥက္ကဋ္ဌနဲ့အတွင်ရေးမှူးပြည်လဲတင့်မြင့်ရေးနဲ့ငြိမ်းချမ်းရေးစင်တာ CPR တို့ကကုစလင်20ကျော်ပါဝင်ခဲ့ပါတယ်။အဲ့ဒီအိန္ဒိယခီးစင်ဟာနိုဝင်ဘာ4ရက်မှ9ရက်နေ့အထိဖြစ်ပြီးဘိုးအစိုးရနဲ့ပြည်내အစိုးရတွေကြားကအာဏာခွဲဝေမှုတန်တူရေးနဲ့ကိုပိုင်ပြဋ္ဌာန်းခွင့်အခြေအနေတွေကိုလေ့လာခဲ့တယ်လို့သိရပါတယ်။မြန်မာအရေးကိုစီးရီးနီးလန်းနဲ့အပြေရှားလို့မရနိုင်ပေမဲ့ဖွဲ့စည်းပုံအခြေခံဥပဒေပြုပြင်ပြောင်းလဲရေးဆိုင်ရာဆွေးနွေးမှုတွေနဲ့လှုပ်ဆောင်သွားရမှာဖြစ်တယ်လို့အိန္ဒိယခီးစင်မှာပါဝင်ခဲ့သူပြည်သူ့ပါတီ PP ကဥက္ကဋ္ဌဦးကိုကြီးကဆီယန်နိုင်တဲ့ထဏနာကိုပြောပါရစေ။စီးရီးနီးလန်းနဲ့ကတော့အပြေမထွက်နိုင်ဘူး။အဲ့တော့ဒီကကကျွန်တော်တို့နိုင်ငံရဲ့ Federal ကိုဘယ်လိုပုံစံနဲ့တွားမလဲကျွန်တော်တို့နိုင်ငံရဲ့အုပ်ချုပ်ပုံစံတွေကိုဘယ်လိုပုံစံနဲ့တွားကြမလဲဆိုတာကိုအဓိကဒီအခွင့်အရေးပေါ်မှာမူတည်ပြီးတော့ကျွန်တော်တို့လောလောဆယ်တော့ဒီပုံစံအုပ်ချုပ်ပြင်ကြောင်းလဲရေးဆိုင်ရာဆွေးနွေးနေတာကြီးရှိတယ်ပေါ့နော်။ကျွန်တော်အဲ့ဒီကိစ္စတွေကိုကြိုးကြိုးပြန်ပြန်ဆွေးနွေးပြင်ဆင်နိုင်မယ်ဆိုရင်တော့ပထမအဆင့်ပေါ့နော်။ဒါတိုးတက်မှုတစ်ခုရမယ်။အဲ့ဒါပြီးတော့မှဒီတဲ့ပုံပြီးတော့ကြိုးပြန်နေပြည်စုံနေပြင်ကြောင်းလဲမှုတွေကိုဆက်လုပ်သွားရမှာပေါ့နော်။တစ်ခါနေနေတော့အားလုံးဒီပြေဆုံးလေဆိုတာမျိုးတော့ဖြစ်နိုင်ပြီပေါ့အိန္ဒိယဟာလွတ်လပ်ရေးရခဲ့ကပင်ဖွဲ့စည်းပုံအခြေခံဥပဒေပြတ်သွားခြင်းအာဏာသိမ်းခြင်းတွေမရှိဘဲအစဉ်အဆက်ပြုပြင်လာရာအခုဆိုရင်ဖွဲ့စည်းပုံပြင်ဆင်မှုဟာ106ကျင်းရှိပြီဖြစ်ကြောင်းလိုအပ်တာတွေကိုညှိနှိုင်းပြင်ဆင်သွားရင်ကမောက်ကမမဖြစ်ဘဲဒီနေ့အချိန်ထိတိုးတက်ဖွံ့ဖြိုးတဲ့နိုင်ငံတစ်ခုဖြစ်လာတာကိုသင်ခန်းစာယူရမယ်လို့နိုင်ငံရေးပါတီတွေကထောက်ပြပါဗျ။မြန်မာနိုင်ငံအနေနဲ့အိန္ဒိယကလျော်ညီတဲ့ကိစ္စရပ်တွေကိုအုံတဲ့စေဖို့ဘယ်လိုပဲပုံလှုပ်ဆောင်ရမယ်ဆိုတာကိုဆွေးနွေးရမှာဖြစ်ကြောင်းရခိုင်ဦးဆောင်ပါတီ AFP ကဥက္ကဋ္ဌဒေါက်တာအေးမောင်က CNN တင်ထဏာကိုပြောပါဗျ။တို့ကလည်းပြောပါရဲဖက်ဒရယ်ဆိုတာဟာဘကူနဲ့ပြည်နေတွေပေါ့ဗျာအာဏာခွင့်ဝင်မှုမတ်တာပဲဖြစ်တယ်။နေရာချင်းအော်တိုနိုမီဘယ်လောက်ပေးကလေးဟိုဆိုရနဲ့ပြည်နေတွေရဲ့နော်အော်တိုနိုမီတစ်လက်ခွင့်ပေးတယ်ခုခွင့်ပေးတာနဲ့ဘလို့ပူပေါင်းဆောင်ရွက်ကလေးဆိုရဲနှစ်ခုကြားထဲမှာညှိဖြူရှာတာဟာဖက်ဒရယ်ဖြစ်တယ်။ဒါတွေကသူ့ရဲ့အတွက်ကြောင့်လေကျွန်တော်တို့က48,000ကျီဖြတ်တန်းသွားနေကြဖြစ်ခဲ့တာတို့မြန်မာနိုင်ငံနဲ့ဒီလိုညီနဲ့ဥစားလေးတွေကိုဘလို့သုံးတိအောင်ခင်ကြပါလိမ့်။ဒါရတော့တာဝန်ရှိတဲ့ပုဂ္ဂိုလ်များဖက်ကအပိုင်ပေါ့လေ။တို့မြန်မာနိုင်ငံကခင်ရတိအတိုင်းပဲလူမျိုးက135မျိုးလို့ပြောတယ်။ဘာသာပေါင်းစုံရှိတဲ့အိန္ဒိယကပိုရှိတာပေါ့။လူမျိုးတွေစုပေါင်း1000ရှိတာပေါ့ဗျာ။ဘာသာစကားများလည်းရာပေါင်းများစွာရှိတာပေါ့။ဒီနိုင်ငံကြီးကိုဘလို့များနော်ညီညွတ်ဒီလိုဖွံ့ဖြိုးတိုးတက်အောင်တည်ဆောက်ထားကြလေဆိုတော့တော့မေကွန်းတစ်ခုနဲ့အခြေတစ်ခုဖြစ်ပါမယ်။ညီညွတ်မြတ်တာတဲ့စနစ်တစ်ခုအခြေခံဥပဒေတစ်ခုဖွံ့ဖြိုးတိုးတက်မှုလက်နက်ကိုင်ပြည်ပခမြင့်မှုတွေဟာနိုင်ငံအတွက်စိန်ခေါ်မှုတွေဖြစ်တာကြောင့်အနာဂတ်မြန်မာနိုင်ငံကိုပြန်လည်တည်ဆောက်တဲ့အခါမှာအိန္ဒိယဘက်ကကောင်းတဲ့အချက်တွေကိုထည့်သွင်းစဉ်းစားရမယ်လို့နိုင်ငံရေးပါတီတွေကပြောပါတယ်။အဲ့ဒီအပြင်လက်နက်ကိုင်ပြည်ပခတွေချုပ်ငြိမ်းဖို့လျော်ညီတဲ့အခြေခံဥပဒေတစ်ခုကိုလူထုကိုပေးကမ်းနိုင်ရမှာဖြစ်ကြောင်းအဲ့ဒီဥပဒေဟာလက်ရှိအချက်တဲတွေအလုံးကိုကျော်ဖြတ်နိုင်ရမှာဖြစ်တယ်လို့ဖွံ့ဖြိုးတိုးတက်ဖို့နဲ့တည်ငြိမ်အေးချမ်းတဲ့နိုင်ငံရေးအခင်းကျင်းကိုဖန်တီးပေးနိုင်တဲ့ဖွဲ့စည်းပုံမျိုးဖြစ်ရမယ်လို့နိုင်ငံရေးပါတီတွေကထောက်ပြကြပါတယ်။အရင်2019ခုနှစ်မှာ Constitutionalism နဲ့ Federalism ကိုမြန်မာနိုင်ငံနေပြည်တော်မှာပထမအကြိမ်လာရောက်တင်တန်းပို့ချခဲ့ပြီးအခု2024ခုနှစ် November 5ရက်နဲ့6ရက်နေ့မှာဒုတိယအကြိမ်အဖြစ်အိန္ဒိယနိုင်ငံမှာဆွေးနွေးလေ့လာမှုတွေပြုလုပ်ခဲ့ကြတာဖြစ်ပါတယ်။မြန်မာနိုင်ငံမှာ Federal နဲ့ Democracy ကိုအခြေခံတဲ့ပြည်ထောင်စုကိုတည်ဆောက်ဖို့ကြိုးပမ်းနေကြပါတယ်။အမေရိကန်အစိုးရအပြောင်းအလဲမှာပြန်မာလာနိုင်တဲ့ဒေါ်လာငွေကြေးကြောင့်မြန်မာငွေကြေးအနေနဲ့ရောခိုင်မအောင်ဘာတွေပြင်ဆင်ထားတင်တယ်လဲဆိုတဲ့အပေါ်စီးပွားရေးလိလသုံးသက်သူတွေအကြားဆွေးနွေးမှုတွေရှိနေတယ်ဆိုတဲ့သတင်းကိုလည်းဆက်လက်ရှုစားလိုက်ရအောင်ပါ။သမ္မတရွေးကောက်ပွဲအပြီးအမေရိကန်နိုင်ငံမှာအစိုးရအပြောင်းအလဲဖြစ်ပေါ်လာတော့မှာဖြစ်တဲ့အတွက်မြန်မာနိုင်ငံအနေနဲ့ငွေကြေးခိုင်မာဖို့ဘာတွေပြင်ဆင်ထားတင်တယ်လဲဆိုတဲ့အပေါ်စီးပွားရေးလိလသုံးသက်သူတွေအကြားဆွေးနွေးမှုတွေရှိနေကြပါတယ်။
2024ခုနှစ်နိုဝင်ဘာ5ရက်နေ့ကကျင်းပခဲ့တဲ့အမေရိကန်သမ္မတရွှေခေါက်ပွဲမှာဒီမိုကရက်တစ်ကိုယ်စားလှယ်လောင်းဟာရစ်ရှုံးနေပြီးတော့ရီပက်ဘလီကန်ကိုယ်စားလှယ်လောင်းဒေါ်နယ်ထရန့်အနိုင်ရရှိခဲ့ပြီးအစိုးရအပြောင်းလဲဖြစ်ပေါ်လာမှာဖြစ်ပါတယ်။ထရန့်ဟာစီးပွားရေးကိုအဓိကဦးစားပေးဆောင်ရွက်သူဖြစ်တဲ့အတွက်ဒေါ်လာငွေပြန်မလာခဲ့ပါကနိုင်ငံခြားငွေဈေးတွေပြန်တက်လာနိုင်ဖွယ်ရှိကြောင်းအဲ့ဒီအခြေအနေမဖြစ်စေဖို့ဗဟိုဘဏ်ရဲ့ထိန်းချုပ်မှု policy ကိုစောင့်ကြည့်ရမှာဖြစ်ကြောင်းစီးပွားရေးလုပ်ငန်းရှင်ဦးအောင်ပြည့်စုံက CNN သတင်းဌာနကိုပြောပါတယ်။အမေရိကန်နဲ့သူ့စီးပွားရေးအင်အားတောင်းတင်းလာလို့ရှိရင်ဒါအမေရိကန်ဒေါ်လာဒီနေ့ပို့ပြီးမာလာမယ့်အနေအထားမျိုးပါလို့ရှိတယ်။အဲ့လိုအနေအထားမျိုးမှာကျွန်တော်နိုင်ငံအတွက်ကတော့လက်ရှိဖြစ်နေတဲ့ဒေါ်လာဈေးဒီ4,400,500,000ပတ်ချလဲအဖြစ်နေတဲ့အနေအထားကနေကျွန်တော်တို့5,600ပြန်မဖြစ်အောင်လို့တော့ချိန်မပြောခဲ့လို့ကျွန်တော်တို့ဘက်ကဒီနိုင်ငံတိုင်းမျိုးနဲ့ပို့လို့ဝင်လာနိုင်အောင်ဆောင်ရွက်နိုင်ရင်ဒေါ်လာဈေးဒီလိုပဲမှာမှာကျွန်တော်တို့ကြက်ကလည်းဈေးလိုက်ပါနေအောင်ဖြစ်ပါတယ်။ကျွန်တော်နိုင်ငံကတော့ဒီဘက်ကအကြောင်းလေးတွေမလုပ်နိုင်နိုင်တဲ့နိုင်ငံတိုင်းမျိုးနဲ့ပို့လို့အတိအကျမဆောင်ရွက်နိုင်ခဲ့ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ကြက်ငွေစီကပြန်ပြီးတော့ကျဆင်းလာတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီဒေါ်လာကအဆမတန်ဈေးပြန်တက်လာတဲ့အခြေအနေမျိုးကျွန်တော်မြင်ရနိုင်တယ်။ဒါပေမဲ့အဲ့လိုမျိုးတွေမဖြစ်အောင်လို့ဘဟုဗန်ကလည်းကောင်းကောင်းထိန်းချုပ်နိုင်တယ်လို့မိုင်းနာမျိုးကျွန်တော်တို့ဘယ်လိုသွားမလဲဆိုတဲ့ policy မျိုးလည်းစောင့်ကြည့်ရမယ်။အခုလိုမျိုးဈေးကွက်ထဲကိုဒေါ်လာတွေအလုံးငင်းလုံးငင်းနဲ့ထည့်နေတာကအတိုင်းအတာဘယ်လောက်ထိဘဟုဗန်ကဟိုကြားခံပေးထားနိုင်မလဲပေါ့နော်။ဒီအပိုင်းလေးတွေလည်းကျွန်တော်တို့ကြည့်ရမှာဖြစ်ပြီးတော့ပြည်ပြားကတော့အမေရိကန်ရွေးကောက်ပွဲအကြောင်းတွေကြောင့်ဒီနိုင်ငံများငွေချေတော့ကတော့အကြောင်းလေးတစ်ခုဖြစ်လာနိုင်မှုရှိတယ်ခင်ဗျာ။လာမယ့်အမေရိကန်အစိုးရတည်ရမူဝါဒတွေဟာသမ္မတဘိုက်ဒန်လက်ထက်မှာချမှတ်ထားတဲ့မူဝါဒတွေနဲ့သမ္မတတည်ဖြစ်လာမယ့်ထရန့်လက်ထက်မှာပြန်လည်ချမှတ်မဲ့မူဝါဒတွေဟာကွဲပြားမှုတွေဖြစ်နိုင်ကြောင်းအဲ့ဒီကွဲပြားမှုတွေကိုလိုချင်တဲ့အတွက်ကြောင့်လေထရန့်ကိုမဲပေးခဲ့ကြတာဖြစ်ကြောင်းစီးပွားရေးလက်လာသုံးသပ်သူတွေကပြောပါတယ်။အမေရိကန်အနေနဲ့စီးပွားရေးနဲ့ဒေါ်လာငွေကြေးကိုပြန်လည်ခိုင်မာလာစေဖို့လှုံ့ဆော်မှာဖြစ်ပြီးတော့ဒေါ်လာပြန်မာလာပါကတခြားနိုင်ငံသားငွေကြေးတွေဟာလည်းမခံနိုင်တဲ့အတွက်မြန်မာကျပ်ငွေအနေအထားအရဒေါ်လာငွေပြန်တက်လာနိုင်ပွဲရှိကြောင်းလဲဗန်ရေးရကျွမ်းကျင်သူဦးထောင်ကြီးက CNN သတင်းဌာနကိုပြောပါတယ်။အစိုးရပြင်ရသဘောရတော့ဗန်ငွေကြီးမစုဘဟုတ်ဒီကောင်ကအိုင်းမအောင်လို့လို့တင်ရ။တက်တိုင်းလဲကောင်းတာမဟုတ်ဘူး။ကျတိုင်းလဲမကောင်းကောင်းတာမဟုတ်ဘူး။မဆက်ရုံးငွေဆိုလို့ရှိရင်ဥငွေကိုဘယ်လိုပြောမလဲဟုတ်။ကမ္ဘောဒီးယားတိုက်တောင်လဲမလုပ်ဘူးလေ။သူကရေဝါပြင်တော့ဒေါ်လာကမ္ဘောဒီးယားတက်တယ်ဆိုလို့ရှိရင်မတီးစပို့လို့ပါလို့ကောင်းတာပေါ့။အဲ့မဲ့သူတို့ညာလဲ export ဆိုတော့ export ကအင်ပို့ကလည်းလောက်ရသေးတယ်ဒီကတော့ဟုတ်ဒါဂျေဘုံကတော့ပေါ့အင်ပို့ကလည်းလောက်ရတယ်ပြောတော့ကိုတိုင်းကြီးကတော့အစအဆုံး 100% ပဲလိုက်တဲ့အတိုင်းမှာ process မှာထုတ်နိုင်တာမျိုးမဟုတ်ဘူးဒီမှာ semi finish ဝင်ရတယ်သဘောကနောက်တစ်ခါကိုယ် raw material တွေတွေ့တာတခုကြီးက sample တွေကလည်းသူက algorithm တွေရတူကျွန်တော်ကဟိုသူတို့က business man တွေကသူဂျေဘုံကပြင်တော့ဟိုတော်နိုင်ငံကြီးတွေတောင်ကိုရီးယားတို့အမေရိကတို့စသဖြင့်ဂျပန်တို့ကသူက economy ရဲ့သဘောကိုကောင်းကောင်းနားလည်ကြတာပေါ့အဲ့တော့ဒီ international trade မှာသူကဟိုဘယ်လိုမလဲသူသူတန်ပြီး deficit မရှိအောင်သူကကာကွယ်မှာပေါ့အဲ့တော့ဟိုဘယ်လိုမအောင်လုပ်မယ်ဆိုတဲ့အကြောင်းအရာတွေလည်းဖြစ်တော့ဖြစ်နိုင်တာပေါ့ဟုတ်ကဲ့တရုတ်ဘက်ကရရှိလာမဲ့ချင်းငွေအပေါ်မူတည်ပြီးဗဟိုဘဏ်အနေနဲ့ဒေါ်လာအပါအဝင်နိုင်ငံခြားငွေတွေကိုစက်တိုက်ထုတ်ရောင်းပေးနိုင်ပေမဲ့လည်းဘယ်အတိုင်းအတာထိထုတ်ရောင်းပေးနိုင်မယ်ဆိုတာကိုမေးခွန်းထုတ်ရမှာဖြစ်ကြောင်းလဲစီးပွားရေးလက်လာသုံးသပ်သူတွေကထောက်ပြကြပါတယ်။လက်ရှိမှာတော့ဗဟိုဘဏ်ကဒေါ်လာတွေထုတ်ရောင်းပေးနေမှုဟာ2024ခုနှစ်အတွင်းမှာဒေါ်လာတန်1000ကျော်ရောင်းချထားပြီးပြီလဲဖြစ်ပါတယ်။နောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့ကျပ်အစာဈေးနှုန်းမြင့်မားမှုကြောင့်ကျပ်ဥစည်းပါမြင့်တက်လာတဲ့ဆွေတဲ့တဲ့ဖြစ်ပါတယ်မြန်မာနိုင်ငံမှာလက်တလောကျပ်စာဈေးနှုန်းတွေမြင့်မားနေတာကြောင့်ကျပ်ဥဈေးနှုန်းတွေလည်းမြင့်တက်လာခဲ့တယ်လို့ကြက်ချံတွေနဲ့ကုန်စည်တိုင်းတွေထံကနေသိရပါတယ်ကျပ်စာတွေကိုပြည်ပကနေတင်သွင်းနေရတာကြောင့်လက်ရှိမှာကျပ်စာဈေးနှုန်းတွေအစမတန်မြင့်တက်လာကြောင်းအဲ့ဒီနောက်ကျပ်မွေးမြူရမှာဆုံးရှုံးမှုတွေရှိနေတဲ့အတွက်တချို့တော့ကျပ်မွေးမြူရေးခြံတွေရပ်နားခဲ့ရတဲ့အတွက်ဈေးကွက်အတွင်းကျပ်ဥလိုအပ်ချက်ဖြစ်ပေါ်ခဲ့တယ်လို့သိရပါတယ်အဲ့ဒီနောက်ကျပ်ဥဈေးနှုန်းမြင့်တက်လာတဲ့အခြေအနေကိုရောက်ရှိလာတယ်လို့ကျပ်မွေးမြူသူတွေကပြောပါတယ်လက်ရှိမှာဈေးကွက်အတွင်းကျပ်ဥတစ်လုံးကို900ကျပ်ဖြစ်ပေါ်နေပေမဲ့လည်းကျပ်ခြံတွေမှာ980ကျပ်ပဲရရှိသေးကြောင်းရခိုင်ကကျပ်ဥတစ်ပိတ်တာကို9000ကျပ်ပဲရှိပေမဲ့လက်ရှိမှာ1000ကျပ်ဖြစ်ပေါ်နေတယ်လို့ရန်ကုန်တိုင်းဒေသကြီးထောက်ကျပ်မြို့နယ်ကဥစားကျပ်မွေးမြူရေးလုပ်ငန်းရှင်ဦးထွန်းငွေက CRI သတင်းဌာနကိုပြောပါတယ်ကျက်စာဈေးတွေကျက်စာကရေဒီမိတ်စာတွေဝေပါတယ်ဝေတဲ့အခါကျတော့အဆက်မတန်ဈေးတက်တယ်အဆက်မတန်ဈေးတက်တဲ့အခါကျတော့ကျွန်တော်တို့ကကျက်ဥသေးကကျက်ဥမွေးတဲ့လူတွေကအစာဈေးတက်နေတော့သူတို့မှအရှုံးပုံနေကြတယ်အခုမှဒီကျက်တွေမမွေးနိုင်တဲ့လူရှိမယ်အဲ့ဒါမမွေးနိုင်တဲ့လူရှိမယ်ပြုတ်ခြံပြုတ်သွားတဲ့လူတွေရှိမယ်အဲ့ဒီချိန်မှာကျက်ဥနည်းနည်းရှားလာတဲ့အခါကျတော့ကျက်ဥသေးကဗမာပြည်မှာတည်တဲ့အတိုင်းပဲကျက်ဥသေးကပြက်စီရှားရင်ဈေးကခုန်တက်တယ်ဆိုတော့ခုန်တက်တဲ့ခါကျအဲ့တက်တဲ့ဟာလောက်မှဒီကျက်သမားတွေအများလောက်နဲ့ကွက်တိတော့ကြာတာ
ဟုတ်လေအရင်ဒီတိုင်းဆိုရင်အများကြီးတက်တာတော့မဟုတ်သေးဘူးကျောက်တလုံးကိုဒါ400ဝန်းကျင်တောင်ဒီချမ်းသမားတွေမရသေးဘူးချမ်းသမားတွေမရသေးဘူးပေါ့နော်မရသေးတဲ့ခါကျတော့400ဝန်းကျင်လောက်တောင်မရသေးဘူး380လောက်ပဲရသေးတယ်အဲ့ဒါကြောင့်မို့လို့သူတို့ကကျောက်ဈေးတက်လာတာမဟုတ်ဘူးအဲ့ဒါတခြားဟာတွေအကုန်လုံးတက်နေတဲ့အတွက်ကျောက်ဈေးကဈေးတက်တာနောက်ကျနေတာအဲ့တဘောကပြောလို့ရတယ်အဲ့ကျောက်ဈေးကလည်းအခုဆိုလို့ရှိရင်1000ဈေးခေါ်တာပေါ့ကျောက်တပိတ်တာကို1000ပေါ့တပိတ်တာမှာ28လုံးလောက်စပါတယ်အရင်တော့ကဟိုပေါ့9000လောက်ပဲရတယ်အရင်ဆိုတာဒီလွန်ခဲ့တဲ့တလကျော်ကျော်လောက်က9000လောက်ပဲရပါတယ်အရင်နေတယ်အဲ့ဒါကြာတယ်လေအဆင်မပြေဘူးပြခဲ့တဲ့ဩဂတ်လကုန်ပိုင်းမှာကျောက်ဥတလုံးကျက်450အထိဈေးနှုန်းမြင့်တက်ခဲ့ပြီးတော့စက်တင်ဘာလမှာတလုံးကျက်300အထိကျဆင်းသွားခဲ့ပါတယ်။အဲ့ဒီကာလမှာဥစားကျက်မွေးမြူသူတွေအရှုံးနဲ့ရင်ဆိုင်ခဲ့ရပြီးလက်ရှိမှာ450ကျက်ကနေ900ကျက်ကိုပြန်လည်မြင့်တက်လာတာကိုတွေ့ရပါတယ်။ဒါကြောင့်လက်ရှိဖြစ်ပေါ်နေတဲ့ဈေးနှုန်းတွေအရကျက်မွေးမြူရေးလုပ်ငန်းတွေအတွက်အကျိုးအမြတ်ကျန်ရှိတဲ့အတိုင်းအတာဖြစ်လာတယ်လို့ဥစားကျက်မွေးမြူရေးလုပ်ငန်းရှင်ကိုမင်းက CRI သတင်းဌာနကိုပြောပါတယ်။ဘူးရှုံးတဲ့အနေအထားမရှိတော့ဘူး။အခုဆိုရင်တော့အကျိုးအမြတ်အတိုင်းအတာလေးတစ်ခုတော့ကျန်တယ်ကျဲဆိုတဲ့မျိုးကကျဲဆိုတဲ့မျိုးကသူကဒီအသက်နဲ့တရားဝါးကြီးကျမကြီးစောင့်ရှောက်မှုဘာညာအကုန်လုံးပေါ့နော်လောက်ရတဲ့ဟာကြတော့အမျက်ကဟုတ်လားဟို10000နှုတ်သူများလို့ဟိုတခြားပုံလေးလို့ဟို900နှုတ်900နှုတ်ဆိုပြီးအဲ့လိုတွက်လို့မရဘူးသူကအနည်းဆုံးက 20% လောက်ညနေမှသူတို့အရှုံးနဲ့အလုပ်သမားကြီးနဲ့ကာမိတာလေဆိုတော့အခုကအဲ့ဒီအခါလောက်တော့အမကြင်ရှင်ဘူးအရင်လေအရင်တော့ကဟိုအရင်တန်တာလောက်အဲ့လိုပဲတွက်ကြတယ်ပါကြတဲ့ခါကျတော့သူတို့ကရှုံးတယ်ရှုံးတော့အခုအနေထားဆိုရင်တော့ကျက်ဦးဒလုံးကို380လောက်ရလို့ရှိရင်တော့သူတို့ကအကျိုးအမြတ်နည်းနည်းရှိတယ်ပေါ့နော်အလုပ်သမားအတွက်လည်းတာမိတယ်ကိုယ့်အတွက်လည်းကြံတယ်ပေါ့မွေးမြူလို့နည်းနည်းမွေးလို့ကောင်းတဲ့အနေထားလောက်ရှိတာပေါ့ကျက်အစာစင်းအောင်မြင့်တက်တာကြောင့်ကျက်ဦးစေးမြင့်တက်လာတဲ့အတွက်စားသောက်နေသူတွေအပေါ်မှာထိခိုက်မှုရှိလာပြီးကျက်အစာစင်းနဲ့ကုန်ချမ်းတွေကိုဈေးချပေးနိုင်မယ်ဆိုရင်ကျက်ဦးစေးနှောင်းတွေလည်းကျဆင်းလာမှာဖြစ်တဲ့အတွက်တက်ဆိုင်ရာဌာနဆိုင်ရာတွေကလောက်ဆောင်ပေးဖို့အတွက်လိုအပ်တယ်လို့ကျက်မွေးမြူရေးလုပ်ငန်းရှင်တွေနဲ့စားသောက်သူပြည်သူတွေကသုံးသပ်ပြောဆိုပါတယ်။ CNI သတင်းဌာနရဲ့နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးမှာပါ။ဘင်္ဂလားဒေ့ရှ်ခေါင်းဆောင်ဟောင်းတွေကိုအင်တာပိုကဖမ်းပေးဖို့တောင်းဆိုသွားမယ်လို့ဘင်္ဂလားဒေ့ရှ်ကပြောဆိုလိုက်တဲ့သတင်းပဲဖြစ်ပါတယ်။သတင်းပြည်စုံကိုကြည့်ရှုလိုက်ရအောင်ပါ။ဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ဟောင်းရှေဟာစီနာရဲ့ဖြုတ်ချခံခဲ့ရတဲ့အစိုးရဖွဲ့တွေကဝရမ်ပြည်ခေါင်းဆောင်တွေကိုဖမ်းဆီးဖို့အတွက်အနီရောင်အဆင့်ကြီးညာချက် Red Notice ထုတ်ပြန်ဖို့နိုင်ငံတကာရဲတပ်ဖွဲ့အင်တာပိုကိုတောင်းဆိုသွားမယ်လို့ဘင်္ဂလားဒေ့ရှ်အစိုးရက November 10ရက်မှာပြောကြားခဲ့ကြောင်း AFP ကဖော်ပြခဲ့ပါတယ်။ဇူလိုင်နဲ့ဩဂတ်စ်လတွေမှာဖြစ်ပွားခဲ့တဲ့စုပူအောင်ကြမှုတွေအတွင်တရားဥပဒေတပ်ဖြတ်မှုတွေအတွက်တာဝန်ရှိတဲ့သူတွေအနေနဲ့ဘယ်နေရာမှာပဲပုံနေပါစေသူတို့ကိုပြန်လည်ခေါ်သွားမှာပါသူတို့ကိုဖမ်းပြီးတရားစီရင်သွားမှာပါလို့ကြားဖြတ်ဆိုရအဖွဲ့ရဲ့တရားရေးအကြံပေးပုဂ္ဂိုလ်အစစ်နာဇရူကသတင်းတောက်တွေကိုပြောကြားခဲ့ပါတယ်ဘင်္ဂလားဒေ့ရှ်မှာဟာစီနာအစိုးရအဖွဲ့ပြိုလဲခဲ့တဲ့နောက်ဟာစီနာရဲ့ဒါဇင်နဲ့ချီတဲ့မဟာမိတ်တွေဟာဖမ်းဆီးထိန်းသိမ်းခံခဲ့ရတယ်လို့နိုင်ငံအတွင်းဖြစ်ပွားခဲ့တဲ့စုပူအောင်ကြမှုတွေအတွင်လူပေါင်း900ကျော်သေဆုံးခဲ့တဲ့ရဲတပ်ဖွဲ့ရဲ့ဖြိုခွင်းမှုမှာပါဝင်တယ်လို့ဆွဆွဲခံထားရပါတယ်ပြင်သစ်နိုင်ငံအခြေစိုက်အင်တာပိုလ်ဟာအဖွဲ့ဝင်နိုင်ငံတွေရဲ့တောင်းဆိုချက်အရအဲ့ဒီနိုင်ငံတွေမှာဖမ်းရန်ထုတ်ခံထားရသူတွေကိုအနီရောင်အဆင့်ကြီးညာချက်ထုတ်ပြန်လေးရှိပါတယ်ဘင်္ဂလားဒေ့ရှ်မှာအသက်89နှစ်အရွယ်ရှိဟာစီနာဟာဖမ်းရန်ထုတ်ခံထားရပြီးသူဟာဩဂတ်စ်5ရက်နေ့ကတမရနန်နုံကရဟန့်ရင်နဲ့ထွက်ပြေးပြီးအိန္ဒိယမှာခိုးလုံနေထိုင်ခဲ့ပါတယ်ဟာစီနာရဲ့15နှစ်ကြာအာဏာသက်တမ်းအတွင်းလူအများပြားကိုဖမ်းဆီးထိန်သိမ်းမှုနိုင်ငံရေးပြိုင်ဘက်တွေကိုဥပဒေမဲ့တပ်ဖြတ်မှုအပါအဝင်လူ့အခွင့်အရေးချိုးဖောက်မှုတွေနဲ့ဆွဆွဲခံခဲ့ရပါတယ်အင်တာပိုကထုတ်ပြန်တဲ့အနီရောင်ဆင့်ကြေညာချက်တရားဝရမ်ပြည်တည်နဲ့ပတ်သက်ပြီးကမ္ဘာတဝန်းရှိတရားဥပဒေစိုးမိုးရေးအေဂျင်စီတွေအတွက်တက်ဆိုင်ရာနိုင်ငံတွေကဖမ်းဆီးဖို့အလိုရှိနေသူတွေကိုဖမ်းဆီးဖို့တက်လန့်လို့ဆိုချက်ဖြစ်ပါတယ်အိန္ဒိယဟာအင်တာပိုအဖွဲ့ဝင်နိုင်ငံဖြစ်ပေမဲ့အနီရောင်ကြေညာချက်ထုတ်ပြန်မယ်ဆိုသည့်တိုင်အိန္ဒိယအနေနဲ့ဟာစီနာကိုဖမ်းဆီးပြီးဘင်္ဂလားဒေ့ရှ်ကိုပြန်ပို့မယ်ကိစ္စကိုအိန္ဒိယအစိုးရကကိုယ်တိုင်ဆုံးဖြတ်ခွင့်ရှိပါတယ်အဖွဲ့ဝင်နိုင်ငံတွေအနေနဲ့လူတအူးကိုဖမ်းဆီးမှာဟုတ်မဟုတ်ကိုမိမိတို့နိုင်ငံမှာပြဋ္ဌာန်းထားတဲ့ဥပဒေတွေအရဆုံးဖြတ်ပိုင်ခွင့်ရှိတယ်လို့အဖွဲ့ဝင်196နိုင်ငံပါဝင်တဲ့အင်တာပိုကထုတ်ပြန်ထားပါတယ်မြောက်ကိုရီးယားနဲ့အပြန်အလှန်ကာကွယ်ရေးသဘောတူညီချက်တွေပါဝင်တဲ့မဟာဗျူဟာမြောက်ကာကွယ်ရေးစာချုပ်ကိုရုရှားသမ္မတပူတင်ကလက်မှတ်ရေးထိုးခဲ့တဲ့ဆိုတဲ့သတင်းကိုလည်းဆက်လက်ရှုစားလိုက်ရအောင်ပါရုရှားသမ္မတပူတင်ကမြောက်ကိုရီးယားနဲ့အပြန်အလှန်ကာကွယ်ရေးသဘောတူညီချက်တွေပါဝင်တဲ့မဟာဗျူဟာမြောက်ကာကွယ်ရေးစာချုပ်ကိုဥပဒေအဖြစ်လက်မှတ်ရေးထိုးခဲ့တယ်လို့ရိုက်တာမှဖော်ပြခဲ့ပါတယ်ပူတင်နဲ့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်ဝမ်တို့ပျုံယမ်းမြို့တော်မှာအစည်းအဝေးပြုလုပ်ခဲ့ပြီးတဲ့နောက်ချုပ်ဆိုခဲ့တဲ့အဲဒီစာချုပ်မှာတနိုင်ငံကတိုက်ခိုက်ခံရပါကနောက်တနိုင်ငံကကူညီပေးဖို့သဘောတူထားပါတယ်အဲဒီစာချုပ်ကို
အခုတရင်ဘက်အတွင်အထက်လွှတ်တော်ကအတည်ပြုခဲ့ပြီးပြီးခဲ့တဲ့လကအောက်နှုတ်တော်ကအတည်ပြုခဲ့ပါတယ်ယူကရိန်းစစ်ပွဲစတင်တဲ့2022ခုနှစ်ဖေဖော်ဝါရီလနောက်ပိုင်းမြောက်ကိုရီးယားနဲ့ရုရှားကြားဆက်ဆံရေးကအဲ့ဒီစာချုပ်ချုပ်ဆိုပြီးတဲ့နောက်ပုံမနီးဆက်လာခဲ့ပါတယ်တောင်ကိုရီးယားနဲ့အနောက်နိုင်ငံတွေကတော့မြောက်ကိုရီးယားကရုရှားကိုစစ်နက်နက်ပစ္စည်းတွေထောက်ပံ့ပေးနေပြီးစစ်သားတွေစစ်လွတ်ထားတယ်လို့ပြောကြားခဲ့ပါတယ်မြောက်ကိုရီးယားကရုရှားကိုစစ်သား11,000စေလွှတ်ခဲ့ကြောင်းနဲ့အဲ့ဒီစစ်သားတွေတဲကအချို့ကရုရှားတောင်ပိုင်းကားဒေသမှာယူကရိန်းတပ်ဖွဲ့ဝင်တွေနဲ့ဖြစ်ပွားနေတဲ့တိုက်ပွဲအတွင်းထိခိုက်ဒေဆုံးမှုတွေရှိခဲ့တယ်လို့ယူကရိန်းသမ္မတဇာလန်စကီးကလိုဝင်ပါ9ရက်မှာပြောကြားခဲ့ပါတယ်ရုရှားအစိုးရကတော့မြောက်ကိုရီးယားစစ်သားတွေရုရှားမှာရှိနေတယ်ဆိုတဲ့သတင်းတွေနဲ့ပတ်သက်ပြီးအတည်ပြုခဲ့ခြင်းမရှိပါဘူးယူကရိန်းကရုရှားရဲ့မြို့တော်ကိုအပြင်းထန်ဆုံးဒရုန်းနဲ့နိုဝင်ဘာ10ရက်နေ့ကတိုက်ခိုက်ခဲ့တဲ့သတင်းကိုလည်းဆက်လက်တင်ဆက်ပေးလိုက်ပါတယ်ယူကရိန်းဟာရုရှားရဲ့မြို့တော်ဖြစ်တဲ့မော်စကိုကိုနိုဝင်ဘာ10ရက်ကဒရုန်း32စင်းနဲ့တိုက်ခတ်ခဲ့တယ်လို့ CNN ကဖော်ပြခဲ့ပါတယ်။အဲ့ဒီတိုက်ခတ်မှုကရုရှားယူကရိန်းစစ်ပွဲစတင်ခဲ့တဲ့2022ခုနှစ်နောက်ပိုင်းရုရှားရဲ့မြို့တော်ကိုဒရုန်းအစီးရင်အများဆုံးနဲ့တိုက်ခတ်တဲ့ဖြစ်စဉ်တစ်ခုဖြစ်တယ်လို့ CNN ကဖော်ပြခဲ့ပါတယ်။အဲ့ဒီတိုက်ခတ်မှုကြောင့်မော်စကိုမြို့တော်ရဲ့အထက်လေစိတ်တွေထဲကလေစိတ်3ခုရဲ့လေကြောင်းလိုင်းတွေလမ်းကြောင်းပြောင်းမောင်းနှင်ခဲ့ရပြီးလူတဦးဒဏ်ရာရရှိခဲ့ပါတယ်။ရုရှားလေကြောင်းကာကွယ်ရေးတပ်ဖွဲ့ဟာမော်စကိုဒေသရဲ့ယာမန်စကိုယီရပ်ကွက်ကိုလိုမတ်စကီရပ်ကွက်နဲ့တိုမိုတီတိုဗိုမြို့တွေမှာဒရုန်း32စင်းကိုပစ်ချခဲ့တယ်လို့မော်စကိုမြို့တော်ဝန်စာချုပ်ဆိုပြနေကပြောကြားခဲ့ပါတယ်။မော်စကိုကိုပြန်တန်းလာတဲ့ဒရုန်း32စင်းကိုဖျက်ဆီးနိုင်ခဲ့ပါတယ်လို့ဆိုပြနေကပြောကြားခဲ့တယ်လို့ထိခိုက်ပျက်စီးမှုကြီးကြီးမားမားမရှိကြောင်းလည်းထပ်လောင်းပြောကြားခဲ့ပါတယ်။တိုမိုတီတိုဗိုရှာရီမက်ယီဗိုနဲ့ဇူကိုဗိုလေစိတ်3ခုမှာလေကြောင်းလိုင်းတွေလမ်းကြောင်းပြောင်းလဲခဲ့ရပေမယ့်လက်ရှိမှာလေကြောင်းလိုင်းလုပ်ငန်းစဉ်တွေပြန်လည်လည်ပတ်ပြီးဖြစ်ကြောင်းရုရှားလေကြောင်းလိုင်းစောင့်ကြည့်ရဲ့အဖွဲ့ရူဆာဗီယာဆီယာကပြောကြားခဲ့ပါတယ်။လူဦးရေ20%တန်နေထိုင်တဲ့မော်စကိုနဲ့အနီးတစ်ဝိုက်ဒေသဟာတူရကီရဲ့အစ္စတန်ဘူလ်မြို့နဲ့အတူဥရောပရဲ့အကြီးဆုံးမြို့ပြဒေသတွေထဲမှာပါဝင်နေပါတယ်။ပြီးကြတဲ့နှစ်စက်တင်ဘာလကလည်းကရင်မလင်နန်းတော်နဲ့45ကီလိုမီတာအကွာရှိရာမန်စကိုယီရပ်ကွက်ကိုယူကရိန်းကဒရုန်းအနေနဲ့တိုက်ခတ်ခဲ့ပြီးရုရှားလေကြောင်းကာကွယ်ရေးတပ်ဖွဲ့တွေကယူကရိန်းဒရုန်းအစင်း20ကိုဖျက်ဆီးနိုင်ခဲ့ပါတယ်။ယူကရိန်းစစ်ပွဲအားနှစ်နှစ်ခွဲကျော်ကြာမြင့်လာချိန်မှာရုရှားတပ်ဖွဲ့တွေကယူကရိန်းစစ်မြေပြင်မှာအသာစီးရခဲ့တဲ့နောက်စစ်ပွဲရဲ့နောက်ဆုံးအဆင့်ကိုဝင်ရောက်လာပြီလို့ခန့်မှန်းရကြောင်းကျွမ်းသူတွေကပြောကြားခဲ့ပါတယ်။လာမယ့်နှစ်ဇန်နဝါရီလမှာအမေရိကန်သမ္မတတာဝန်ကိုစတင်ထမ်းဆောင်မဲ့ဒေါ်နယ်ထရန့်ကတော့သူသမ္မတအဖြစ်စတင်တာဝန်ယူတဲ့အချိန်ကစပြီး24နာရီအတွင်းယူကရိန်းစစ်ပွဲကိုအဆုံးသတ်ပေးနိုင်တယ်လို့ပြောကြားခဲ့ပါတယ်။စီအန်အန်သတင်းဌာနရဲ့နောက်ဆုံးသတင်းတပုတ်အနေနဲ့အားကစားသတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ချက်စည်းကိုအနိုင်မယူနိုင်ခဲ့တဲ့အပေါ်ကစားသမားတွေကိုအာဒီတာကဝေဖန်မှုတွေပြုလုပ်သွားခဲ့တဲ့ဆွေသတင်းပဲဖြစ်ပါတယ်။အာဆင်နယ်တင်းနီးပြအာဒီတာကချက်စည်းရဲ့အသင်းနဲ့တကူးစီတည်ရကြခဲ့တဲ့ပရီးမီယာလိပွဲစဉ်မှာအနိုင်ရလမရယူနိုင်ခဲ့တဲ့အပေါ်ကစားသမားတွေကိုဝေဖန်မှုပြုလုပ်သွားခဲ့ပါတယ်။အာဒီတာကကျွန်တော်တို့ဟာသူတို့ကိုလွှတ်မိုးထားပြီးပိုကောင်းတဲ့အသင်းနဲ့ဖြစ်ခဲ့ပေမဲ့ဂိုးပေးခဲ့ရတဲ့ပုံစံကစိတ်ပြတ်ဖို့ကောင်းပါလေ။အလွန်ဆိုးွားခဲ့ပြီးဒါကကျွန်တော်တို့ရဲ့စံနှုန်းတွေမဟုတ်တလို့လက်ခံနိုင်စရာလည်းမရှိပါဘူးကျွန်တော်တို့ဒီကိုသုံးမှတ်ယူဖို့လာခဲ့ပေမဲ့မရခဲ့ပါဘူးအသင်းကလည်းအနိုင်မရခဲ့တဲ့အတွက်စိတ်ပြတ်နေကြပါလေကျွန်တော်တို့ဟာအနိုင်ရချင်ခဲ့ပြီးပြဿနာကြီးကြီးမားမားတွေကိုပြောင်းလဲပြရမှာပါယာစီကောင်းတစ်ခုကိုရယူနိုင်မယ်ဆိုတာကျွန်တော်အပြည့်အဝယုံကြည်တယ်လို့ပြောခဲ့တာပါအာဆင်နယ်အသင်းဟာဒီပွဲမှာမာတင်နန်ရဲ့တွင်းကိုနဲ့ဦးဆောင်နိုင်ခဲ့ပေမဲ့နာတိုရဲ့ခြေပါကိုကိုခွင့်ပြုခဲ့ရတာကြောင့်ချက်စီရဲ့အသင်းနဲ့အမှတ်ခွဲယူခဲ့ရတာဖြစ်ပါတယ်။ဒီပွဲစဉ်ရဲ့ပွဲပြီးကနေမှဆာလီဘာရဲ့ဖြတ်တင်ပေါ်ပေးပို့မှုကိုထရိုဆော့ပိတ်သွင်းတာမှလွဲချော်ခဲ့တဲ့အတွက်အာဆင်နယ်အသင်းနိုင်ပွဲနဲ့ဝေးကွာခဲ့ရတာပါ။အာဆင်နယ်အသင်းဟာချက်စီရဲ့အသင်းနဲ့တည်ရကြခဲ့တာကြောင့်ပရီးမီးယားလိလေးပွဲဆက်တိုက်နိုင်ပွဲပျောက်ဆုံးခဲ့တာဖြစ်ပါတယ်။အဲဒါကြောင့်အာဆင်နယ်အသင်းဟာပရီးမီးယားလိပွဲစဉ်ဆက်သွယ်ပွဲကစားပြီးမှအဆင့်တစ်နေရာကလီဗာပူးအသင်းနဲ့ကိုးမက်ကွာဟသွားပြီးဖြစ်တာပါ။အစင်းနဲ့တင်းနိပြအာဒီတာကလီဗာပူးအသင်းနဲ့အမှတ်ကွာဟနေတဲ့အပေါ်မှာသူတို့လုံနိုင်တာဘာမှမရှိပေမဲ့နိုင်ငံတကာပွဲစဉ်တွေအပြီးမှာကစားသမားတွေအားလုံးကြံ့ခိုင်မှုအပြည့်ရှိနေဖို့စုတောင်းတယ်လို့ပြောခဲ့ပါတယ်။ချက်စီအသင်းနဲ့ပွဲစဉ်မှာအစင်းနဲ့အသင်းရဲ့အဓိကကစားသမားတွေဖြစ်တဲ့ဆာကာနဲ့ဒီဂလင်ရိုက်တို့တန်ရာရရှိခဲ့ပါတယ်။အစင်းနဲ့အသင်းဟာလက်ရှိအချိန်မှာတိုမီယာစုကာလာဖီအိုရီနဲ့တီယာနေရိုကိုအနားပေးထားရတာပါ။အစင်းနဲ့အသင်းဟာနိုဝင်ဘာနိုင်ငံတကာပွဲစဉ်တွေအပြီးမှာပရီးမီးယားလိပွဲစဉ်အဖြစ်ဒေါ်တင်ဟန်ဖော်ရက်အသင်းကိုအိမ်ဝင်းရှင်ပြန်ရမှာဖြစ်ပါတယ်။ CNI သတင်းဌာနရဲ့2024ခုနှစ်နိုဝင်ဘာလ17ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးကြတာပဲဖြစ်ပါတယ်။ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးပဲတရားပြရှင်တဲ့နေ့လေးတစ်နေ့ကိုပိုင်ဆိုင်နိုင်ကြပါစေရှင်။